သူကော်မာလီယာသူ့ကိုလိန်ပြီးထားရတဲ့တကြောင်စိတ်ဝမ်းနေမှုတွေမတရားဖြစ်ပြီးတော့သူ့ရဲ့စည်းပိုင်းမှာတော့သူအယုံမဆိုင်နိုင်ပဲနဲ့အဲ့ဒီစိတ်ကိုပဲထက်ကာထက်ကာတွေးနေအဲ့စည်းပိုင်းပါသူ့မှာကြာရှုံးမှုဖြစ်လာတယ်စည်းပိုင်းထဲမှာလေအလိန်ခံထိတယ်အလုပ်ငန်း innerHTML ပဲတော့အဲ့လိုမျိုးစိတ်သောကားကနှစ်ဖက်လုံးမှာသူ့မှာရောက်ရတဲ့တကြောင်သူ့နဲ့အနီးဆုံးမှာရှိတဲ့ချောင်းဆက်လေးမှာတော့ပြီးရောညနေစောင်းအချိန်မှာအဲ့ဒီမှာထိုင်ပြီးတော့သူ့ဘဝနဲ့ပတ်သက်ပြီးတော့တွေးနေရောတွေးနေတဲ့အခါသူ့ကော်မာလီယာသူ့လိန်ပြီးထား ware သူ့ကော်မာလီသူ့ဘလို့လိန်ခဲ့တယ်အဲ့ဒီပုံစံနဲ့အတိုင်းကိုယ်ပဲသူ့ရှိရဲ့ပစ္စည်းယူတဲ့ကုန်တွေတည်းရလေသူ့ရှိရဲ့ လိန်လိန်ပြီးရောပစ္စည်းတွေလိန်ညာပြီးရောပစ္စည်းတွေယ so, ူယူသွားကြတယ်ဆိုတော့ငါဖောက်မှာဒါတွေကြီးပဲကြုံနေပါလား ดิซีบอยงาบโลเมเปลี่ยนฝามเลยดิซีบอยหลบพูดตองงาปะเสร็จเนี่ยอันหายหลุดเลยบ่สู้งามาแล้วไม่ชี้หรองาประกันจริงบดุชี้มาอยู่ดิไอ้ต้วยนี่เน้ตู่ถ้าตะเล้ต้วยหนีเนี่ยไอ่ฉ่างเซ่มาไถหนีเล้ตตู่กูต่ายบิยอเปีวาะย่าเรสู้ตู่ก็ออลเรดี้ไอ่หลุเลี่ยวหยกหลอกเปีล่ะนะเปีล่ะนี่ตู่เอสซีเจมี่ต่ายบิยอถับบิตู่รถก็หนีบิยอตู่ไดเรคชั่นอไตล์งูตู่ก็เปีวาะย่าดิก่องนี่ก็ตู่ดิโลเมียวต่ายบิเปีวาะห่าตองตู่ตรีไม่ท้ามีบ่สู้ตู่ดิโลเมียวหญ้าล้งผอกต้วยหนีเนี่ยมาไอ้นั่นมาชี้เลแกงล้ง ကျ లైట్ တွေးလိုက်ပြစ်လိုက်တွေးလိုက်ဆိုဒီရောက်ထတလဲလဲတွေးတွေးနေမနဲ့လဲမိုးလင်းအစားပြုလာအဲ့ဒီအချိန်မှာသူဘေးနားမှာရှိတဲ့ဂဲရထလုံးမဲ့ကျန်တော့တယ်အဲ့နောက်ဆုံးဂဲလုံးမဲ့ကျန်တော့တော့ကြာအဲ့ဂဲလုံးကိုပြပို့သူလွယ်လိုက်တဲ့အချိန်မှာလက်ထည့်ရခိုင်ရတဲ့ဟာဂဲလုံးမဟုတ်ဘူးစိန်တုံးဖြစ်နေတယ် အဲတော့မှသူတရိကြမှာပါလေဆိုတော့ညကသူလျှက်တပြက်တိုက်ပြီးပြီးွားတဲ့လူအဖွဲ့ရကြတော့တာမန်လို့မဟုတ်ဘူးဓမြအဖွဲ့ဝင်ဖြစ်တဲ့သူတို့စိတ်နေဓမြတိုက်ပြီးရပြေးလာတဲ့လမ်းမှာဒီကောင်လေးကိုတိုက်မိပြီးတော့သူကအိုင်နာမှာစိတ်နေမှောက်ကြပြီးတော့သူကပြေးသွားတယ်ပြေးသွားတဲ့တောကြောင့်သူ့ဘေးနားမှာရှိတဲ့ဟာလေးကိုစိတ်နေခဲလုံးဒီသူကတညာလုံးအရေတဲ့နေပြတ်ထားတယ်ဆိုတော့သူရေတဲ့ပြတ်ထားတဲ့အကလုံးကစိတ်တုံးနေဖြစ်တဲ့သူ့လက်ထံမှာစိတ်ရတဲ့လုံးမဲ့ကျန်တော့တယ်ဆိုတော့ဒီသင်္ကန်းကောင်ချီခြင်းဖြစ်ပါလေဆိုတော့ကျွန်တော်တို့ဘွားတွေမှာပြီးွားတဲ့အတိတ်ကပဲကျွန်တော်တို့တွေးပြီးတော့အတိတ်မှာလုပ်ခဲ့တဲ့ကိစ္စတွေတွေးပြီးပူဆွေးတော့ခ ရောက်နေမဲ့အစားလက်ရှိအချိန်မှာကျွန်တော်တို့မှာကောင်းတဲ့အခွင့်အရေးတွေရတယ်အဲကောင်းတဲ့အခွင့်အရေးတွေတင်းတို့ကအတိုက်ကိုတွေးနေတဲ့အချိန်မှာကောင်းတဲ့အခွင့်အရေးတွေတင်းတို့မြင်မှာမဟုတ်ဘူးအဲ့အတွက်ကြောင့် တဲ့လို့ကတိလူမသိပတ်ချာလေးမှရတဲ့အကောင့်ရဲ့အခွင့်အရေး၄လရှိလက်တလုံးမှရတဲ့အခွင့်အရေးကိုသင်တို့ဆုံးရှုံးသွားလိမ့်မယ်။အဲဒီလက်ရှိလက်တလုံးမှရတဲ့အခွင့်အရေးကခုနကအကောင့်လေးရတဲ့မှာရှိတဲ့စိန်တုံးလေးတူတူပဲ။လက်ရှိအချိန်ထိသာကျွန်တော်တို့တက်ဘိုးကြီးမှရတဲ့စိန်တုံးဝင်းဖြစ်တဲ့ပြီးသွားတဲ့အချိန်ကာလတွေကိုဆွေးတောကရောက်နေလို့လေသင်တို့ဘာမှရမှာမဟုတ်ဘူး။ So ဒီ story လေးကသင်တို့တို့ကိုအကျိုးရှိမယ်လို့ကျွန်တော်မြင်လင်းပါတယ်။လက်ရှိအချိန်ကာလကိုအကောင်းဆုံးတန်ဖိုးထားကြပါဒါဆိုရင် now video လေးမှာဒါမျိုးသိမ့်ဝင်သားစီအကောင့်နဲ့ story လေးတွေအတူတွေးအောင်ပြသရွားလိုက်